แต่ทั้งสามีน่ะลีโยจะข้าลงอ่ะเช่นน่ะจะว่าเด้จำผิดจิตคือสิบาร์เลยไอ้หนี้มาอ่ะไปยังจิตบาร์เลยสิดาบอพี่รอตู้มาตาเราจะบาร์เลยสิบาร์เลยมีน่าเย็นเนี่ยแม่ก็รอลีโยลูกเขาว่าเลยไอ้หนี้มีน่าก็มีแต่โซเล่พี่เนี่ยไม่พอละกันท่าพี่บาร์เลยมาตาลีลีโยพามีอ่ะลูกสิลูกเล็กเว้ยอ่ะพี่จะน้อเอ็งจีจีตลอดเว้ยเจเน่ยาละบ่มิ้นลูกอะตลอดประสันกูอยู่ตั๋วเลยอะพะยะก้าวซ้องมาเว่ถ้าซูต้าตั๋วบีเนาะลีโอก็ลูกไร้ปอมาหม่องมาซวาสะสันดะบาเรพี่รอซี้ไสงกาเนม้งฤโกอะคะจิ้งหวยตะซงเตียมะเป้เวต้องซาลีชีบาเรถ้าจองพี่ตูมยากะย้ายไซเนมินาโกม้งตีเนจาบาเรดีมินาอะยันลุนลุนเนบีမနေ့ကလည်းငါဆိုင်ရာမုံတွေကိုတောက်စာသွားသေးတယ်။ကျမသားလေးကိုလည်းလမ်းပေါ်မှာတွန်းထုတ်ခဲ့တယ်။ဒီကိစ္စတွေကိုဘယင်ကြီးသိအောင်တိုင်နှံကြရအောင်။ဒီလိုနဲ့လီယိုရဲ့အကျဉ်းစရိုက်ကိုဖော်ပြတဲ့ပန်ကြားလာကိုဘယင်ကြီးကဖတ်ရှုခဲ့ရပါတော့တယ်။ဘယင်ကြီးလည်းမယုံကြည်နိုင်လောက်အောင်တုံလုံးခြောက်ခြားသွားခဲ့ရပါတယ်။ငါရဲ့သားလေးဟာရက်ဆက်ကြမ်းကြုတ်တဲ့အပြုအမူတွေကိုများစွာလုပ်နေတာပဲ။သူရဲ့မိခင်ဆုံးပြီးကလေးကအလိုလိုက်ခဲ့တာကြောင့်လည်းဖြစ်မယ်။ငါသူ့ကိုပြုပြင်ပေးခြင်းနဲ့ဒါဆိုရင်တော့ညံရီထက်မြက်ပြီးတော့လူကောင်းတယောက်ဖြစ်အောင်သင်ကြားပေးနိုင်တဲ့လူတဦးရှိပါတယ်။သူ့နာမည်ကတော့ဂရီယိုလို့ခေါ်ပါတယ်။ဒါအကျန်ကောင်းမယ်။ငါဂရီယိုကိုတွားပြီးတော့အကူအညီတောင်းရမယ်။နောက်တရက်မှာတော့ဘယင်ကြီးကလူအိုကြီးဂရီယိုကိုနိုင်တော်တို့ဘိတ်ခေါ်ပြီးတော့အကြောင်းစုံကိုရှင်းပြလိုက်ပါတယ်။ဂရီယိုဆိုတာကတော့မော်ဆီယာတယောက်ပဲဖြစ်ပါတယ်မော်ဆီယာကြီးကမင်းသားရဲ့အကြောင်းကိုပုံမိုသိရှိနိုင်ဖို့တိုင်းပြည်ကလူအများကြီးစီမှာလိုက်လံစုံစမ်းခဲ့ပါတယ်မင်းသားလေးကသူ့လောက်ရက်တွေကိုအတိတရားလဲမရတယ်လို့နောင်တာလဲရမယ့်ဘူးမပေါ်ဘူးဒီတော့အခုပဲစားလိုက်ကြရအောင်အဲ့ဒီလိုပြောပြီးမော်ဆီယာအဖြစ်ကနေတရောင်းစားအဖိုးအိုတဦးအဖြစ်မော်အစွမ်းနဲ့ပြောင်းလဲလိုက်ပါတယ်ပြီးတော့မင်းသားလီယိုရဲ့အနာကိုသွားပြီးတော့ကျနာတဲ့လူငယ်လေးရဲ့ကျွန်ုပ်ကိုစားစရာနင်းငယ်ပေးပါ။အာညစ်ပတ်နေတဲ့ဖိုးကြီးပဲ။ငါမင်းကိုစွဲမထုတ်ခင်ထွက်သွားစမ်း။မဟုတ်ဘူးအစာနင်းနေပဲကျွေးပါ။အာဒီဖိုးကြီးငါသင်္ကန်းစာမပေးခင်ခုချက်ချင်းထွက်သွားပါ။မလိုပါဘူး။ငါမင်းကိုအခုပဲသင်္ကန်းစာပေးပြမယ်။အဲ့ဒီလိုပြောပြီးတော့အဖိုးအိုကမင်းသားအဖြစ်ကနေတရောင်းစားတဦးဖြစ်လီယိုကိုပြောင်းလဲလိုက်ပါတော့တယ်။အဖိုးကြီးငါ့ကိုဘာလုပ်လိုက်တာလဲ။မင်းသားဘွားကိုပြန်ရောက်ချင်းငါအထီကိုဘလို့ရေးတွက်ရလဲဆိုတာကိုသိအောင်လေ့လာခဲ့ပါ။ဟာခမရအယူပဲ1 2 3 4 5အဲ့လိုရေးတွက်ရတယ်။မားနေတယ်ကောင်လေးအပြေမှန်ရအောင်စူးစမ်းလိုက်ပါဦး။အဲ့ဒီလိုပြောပြီးတော့အဖိုးကြီးကပျောက်ကွယ်သွားခဲ့ပါတယ်။မင်းသားလီယိုလည်းနန်းတော်စီကိုအပြေးအလွှားပြန်ခဲ့ပါတယ်။ဒါပေမဲ့အဆောင်တွေကသူ့ကိုဝင်ခွင့်မပေးခဲ့ပါဘူး။သူ့ဘလို့ပဲမင်းသားလို့ပြောပြောဘသူမှမယုံကြပါဘူး။ဒါနဲ့လီယိုလည်းသူ့တောင်းစားနေကြဘာကာဆိုင်ကိုသွားပြီးတော့မုံတစ်ခုကိုယူစားလိုက်တယ်။ဒီနေရာမှာဘာတစ်ခုမှအလကားမရဘူး။ပိုက်စာနေလို့ပါကျေးဇူးပြုပြီးတော့ကျေးပါနော်။ပတ်စံပေးရင်ရမယ်မပေးရင်တော့မရဘူးလီယိုကငွေရဖို့အတွက်ပစ္စည်းအတင်ချလုပ်နေတဲ့လူကြီးစီအလုပ်တစ်ခုကိုတောင်းခဲ့ပါတယ်လီယိုကအကဲအကဲများစွာကြံ့ကြံ့ခံပြီးနိုင်ငံတော်ဝန်မှအချိန်အတော်ကြာလှည့်လည်နေခဲ့ပါတယ်ကျင်နာတဲ့သူကူညီတဲ့သူများစွာနဲ့လည်းကြုံတွေ့ခဲ့ရပါတယ်သူကငွေရဖို့အတွက်အလုပ်မျိုးစုံကိုလုပ်ခဲ့ပါတယ်တွေ့တဲ့လူတိုင်းကိုလည်းငါအထီကိုဘလို့ရေးတွက်ရလဲဆိုတာကိုမေးနေပါတော့တယ်။ဒါပေမဲ့ဘသူကမှတိကျတဲ့အဖြေကိုမပြောပြနိုင်ကြပါဘူး။တနေ့တော့လီယိုကမြို့တစ်မြို့ကိုရောက်သွားခဲ့ပြီးအိတ်ဆရာနေရာမရှိတာကြောင့်တစ်ပင်အောင်မှအိတ်နေခဲ့တယ်။အဲ့ဒီချိန်လူတဦးရောက်လာပြီးတော့လူငယ်လေးမင်းအခုညီလို့လို့လား။ဟုတ်ပါတယ်ကျွန်တော်အိတ်ဖို့နေရာမရှိလို့ပါ။အာဒါဆိုရင်တော့ဘာမှမဘူးနဲ့ဟိုဘက်ကအစာဦးစီကိုသွားပါအဲ့ဒီမှာအိတ်ဆရာနဲ့စားဆရာတွေအများကြီးရှိတယ်
ငါတို့ရဲ့ကျင်နာတတ်တဲ့မင်းသမီးလေးကအခမဲ့လူတန်းထားတာလေ။လီယိုလည်းစားစရာတွေကိုအဝစားပါတော့တယ်။ပြီးတော့ကျင်နာတတ်တဲ့မင်းသမီးကိုလည်းတွေ့ကျင်နေပါတယ်။တည့်ရက်မှာတော့လီယိုရဲ့ဇန်နာတွေပြေးဝသွားခဲ့ပါတယ်။ရှင်ကလူသစ်လား။ဘယ်ကနေလာလဲ။ကျွန်တော်ကအနောက်နိုင်ငံကလာတာပါ။တက်ကနေငါဒီကောင်းစွာရေးတွက်တဲ့အဖြေကိုရှာနေတာပါဒါဆိုရင်ငါမိမယ်ခီးစဉ်တလျှောက်မှာများစွာသောအတွေ့အကြုံတွေမင်းတွေ့ခဲ့တယ်မလားတက်ကိုဘလို့ရေးတွက်ရလဲဆိုတော့အေးရန်ကိုကြုံဘူးလားဟုတ်ကဲ့ကျွန်တော်မိုးရီထဲမှာခဏခဏအိပ်ဖူးပါတယ်နှစ်ကိုဘလို့ရေးတွက်ရလဲဆိုတော့ကျင်နာမှုအကြောင်းကိုရောသိလားဟုတ်ကဲ့ကျင်နာတတ်တဲ့လူများစွာနဲ့လည်းကြုံတွေ့ခဲ့ရပါတယ်တော့ငိုဘလို့ရေတွက်ရလဲဆိုတော့ကူညီပေးခဲ့တဲ့သူတွေကိုကျေးဇူးတင်ကြောင်းပြောခဲ့ရလားဟုတ်ကဲ့ကျွန်တော်မရေမတွက်နိုင်အောင်ပြောခဲ့ပါတယ်လေးကိုဘလို့ရေတွက်ရလဲဆိုတော့နှိမ့်ချပြီးတော့နေတတ်ပြီလားကျွန်တော်မှာမာနလုံးဝမရှိတော့တယ်လို့ကိုကူကလည်းနှိမ့်ချတတ်နေပါပြီနံပါတ်5ကိုဘလို့ရေတွက်ရလဲဆိုတာကိုတော့မနှက်ပြန်ကြရင်ပြောပြမယ်အဲ့ဒီလိုနဲ့အဖိုးကလီယိုကိုနန်းတော်ကြီးစီကိုခေါ်ခဲ့ပါတယ်။ပြီးတော့လီယိုရဲ့ဖခင်ဘယင်ကြီးနဲ့သားဖနှစ်ယောက်ကိုတွေ့ပေးခဲ့ပါတယ်။ဘယင်ကြီးကတော့မမတ်မိဘူးပေါ့။အရှင်မင်းကြီးဒီလူငယ်လေးကအေးတန်တွေ၊ငတ်မမှုတန်တွေ၊ကျေးဇူးတည်တဲ့ခြင်းတွေ၊နှိမ့်ချတဲ့မှုတွေ၊ကျင်နာတနာမှုအကြောင်းကိုကောင်းကောင်းနားလည်တဲ့လူငယ်လေးပါ။အဲ့ဒီလိုပြောပြီးအဖိုးကတရောင်းစားအဖြစ်ကနေမင်းသားလီယိုအဖြစ်ကိုပြန်ပြီးတော့ပြောင်းပေးလိုက်ပါတယ်။ဘယင်ကြီးလည်းသူ့ရဲ့သားကိုမြင်တော့အံ့ဩဝမ်းသာသွားပါတော့တယ်။ဒါနဲ့ဘယင်ကြီးနဲ့မင်းသားလီယိုတို့ကအရန်ကိုပျော်ရွှင်သွားကြပါတယ်။နောက်ဆုံးမှာတော့မင်းသားလီယိုကတိုင်းသူပြည်သားတွေပေါ်ကျင်နာတက်ပြီးတော့ပြည်သူများကလေးစားချစ်ခင်ရတဲ့ဘယင်ကြီးဖြစ်နေထီးနန်းကိုအုပ်ချုပ်သွားခဲ့ပါတယ်ကွ။